only move. ရေစိုးထင်းနဲ့မီးမွေးခြင်းဆိုတဲ့ခေါင်းစဉ်နဲ့တူပြုလုပ်တဲ့စာကြည့်တိုင်းများစကားဝိုင်းနဲ့စာအုပ်မျှဝေခြင်းဆွေးနွေးပွဲကိုမေလ21ရက်ကကျောင်းမြောင်းကကိုတဝင်းအောင်ထိမ့်မှန်စာကြည့်တိုင်းမှာပြုလုပ်ခဲ့ပါတယ်။ဒီပွဲကို Save the Library စာကြည့်တိုင်းများကွန်ရက်ကဥဆောင်ကျင်းပတာဖြစ်ပြီးစာရေးဆရာတချို့စာပေဝါဒနာရှင်တချို့လည်းတက်ရောက်ခဲ့ပါတယ်။ဆွေးနွေးပွဲရဲ့ခေါင်းစဉ်ကိုရေစိုးထင်းနဲ့မီးမွေးခြင်းလို့ဘာကြောင့်နာမည်ပေးထားတာလဲ။ဒီအကြောင်းကိုတာဝန်ခံကိုမမောင်စိုးကပြောပြခဲ့ပါတယ်။တော့ယေရှုထင်းရဲ့သဘောကြတော့ကျွန်တော်ဒီထင်းတစ်ခုကယေရှုလို့ရှိရင်မိမွေးရခတ်တယ်မိဖို့ဦးရောပေါ့နော်ဆိုတော့အခါကျတော့ဆိုင်ရဲ့လုပ်တဲ့သူတွေရဲ့အခက်ခဲအရာပေါ့ကျွန်တော်တို့ဒီခုနပတ်စံရှိုံနေလို့လို့မရအောင်နောက်တစ်ခုကကျတော့နေရာရှိုံနေလို့လို့မရအောင်အတူကိုယ်တိုင်ကစာအုပ်နားလည်ရမယ်နောက်ပြီးတော့ဒီခုနလူတွေနဲ့ပူးပေါင်းလုပ်တတ်မယ်ဆိုတော့အဲ့လိုမျိုးအားလုံးဖက်ဖက်ကပြည့်စုံမှကျွန်တော်ကဒီဆိုင်ရဲ့အလုပ်ကလုပ်လို့ရတယ်ဆိုတော့အဲ့ဒါကယေရှုထင်းဆိုတာကတော့အခါကျတော့ခဏလေးနဲ့မရအောင်ဒီဆိုရင်လည်းမိမွေရတဲ့အတွက်ကြာလိမ့်မယ်ဒါပေမဲ့အမှုရှင်တစ်ခုရလာတာမှာတောက်လောင်လာလိမ့်မယ်ဆိုတဲ့ဟာမျိုးကိုကျွန်တော်ကကြပြစမ်းပေါ့လေအမှန်တော့ဒီကျွန်တော်တို့ကအချိန်ယူရတယ်ဆိုတဲ့ဟာကိုပြောချင်တာပါဒီလိုနဲ့မိမွေရတော့စချင်းမတောက်ဘူးအချိန်ယူပြီးတော့မှရတယ်စာရက်တွေရဲ့သဘောတဘာဝကလည်းအဲ့လိုပဲဆိုတာကိုယူပြီးတော့ကောင်းစင်နေပြေးတာပါဟုတ်ကဲ့မြန်မာနိုင်ငံမှာကိုထူကိုထစာကြည့်တိုက်တွေဖွင့်ကြပြီမဲ့တချို့စာကြည့်တိုက်တွေဟာရေရှည်မရက်ဒီနိုင်ပဲပျောက်ွယ်သွားတတ်ကြပါတယ် Save the Library ဟာဘယ်ဒီတော့ကမဆိုအကူအညီတောင်းတဲ့အခါအဖွဲ့ဝင်တယောက်ချင်းစီကအလူငွေတစ်ထောင်စီကောက်ခံပြီးရလာတဲ့ငွေတွေကိုစာအုပ်ဝယ်ပြီးအကူအညီပေးတာပါမြန်မာနိုင်ငံကမျိုးဆက်သစ်လူငယ်တွေစာမဖတ်ကြတော့ဘူးလို့တချို့ကပြောဆိုနေကြပါတယ်စာဖတ်ခြင်းအလေးအထကိုဘလို့ပြုစုပြောထောင်မလဲကလေးတွေကိုစာဖတ်ပြတာမျိုးလှုပ်ရှားမှုတွေလုပ်တဲ့နယ်လို့ကိုမမောင်စိုးကပြောပါတယ်ကျွန်တော်ထုတ်လိုက်ရုံနဲ့ကျွန်တော်ကပြီးွားတာမဟုတ်ဒီခုနဒီလှုပ်ရှားမှုတွေပေါ့ဥပမာဒါပါတော့ဒီကြောင်းနေမှာလိုက်ပြီးတော့စာအုပ်ဖတ်အောင်လုပ်ပေးတာမျိုးတွေရှိမယ်နောက်တစ်ခုကကျတော့ဟိုဒီမိဘတွေကိုစာအုပ်ဖတ်ပြလောက်အောင်ကျွန်တော်တို့ဒီ program လေးတွေဒီ plaza တို့လူများတဲ့နေရာတွေမှာအဲ့လိုဟာလေးတွေလုပ်ဖို့မိဘတွေကနေပြီးတော့ကလေးတွေဖတ်ပြဖို့ဆိုတဲ့ဒီလှုပ်ရှားမှုတွေ activity တွေကျွန်တော်လုပ်မယ်ဆိုတော့ကျွန်တော်ပြောနေတာကတော့အားလုံးကဒီအရည်ရဟိုဒီနိုင်ငံတွေမှာတော့အသားကျနေပြီကျွန်တော်မြန်မာမှာအခုမှစရလို့ဖြစ်နေတာအမှန်တော့ဟိုကျွန်တော်တို့ကအစပဲပေါ်ပြီးရုံမှာပဲသူ့ဘက်သူအလေးချင်းရလာပြီဆိုရင်ပိုကောင်းလာမယ်ဒီဦးနဲ့စာရည်တော်ဘူးပညာရေးစနစ်ဖြစ်လာမယ်ဆိုရင်ဒီထက်ပိုပြီးတော့ကောင်းတဲ့လူပေါ်အဖွဲ့ကြီးဖြစ်လာမယ်လို့ညွှန်လင့်တယ်ဆိုတော့အဲ့ဒါတွေကိုကျွန်တော်တို့ကဇက်တိုက်လုပ်သွားမှာပါ